Kidu Sase, tutorial in my language cinema, Piano Chudovare. Kidu Sase, tutorial in my language cinema solution, animation video below needy, work home, Kundaneo, below needy Bawi, video editing below needy or Poma, Gambilia Shibare, tutorial video, Yamalu, the same year, Shemba Havare, the whole Arabian Tabiro, let me long anima, don't damage, digital sketch tutorial, Poma, Piabilia Shibare, who Piabi Machawari. Telegram ဆိုတဲ့ဒီ messaging เนาะ application လေးတစ်ခုကြောင့်ပြောပြသွားမှာဖြစ်ပါတယ်အဲ Telegram ဆိုရင်လည်းเนาะဒီပုံစံလေးနဲ့ပါဒါ Telegram တော်တော်များများတော့သိပြီးသားဖြစ်ကြမှာထင်ပါတယ်မသုံးသေးတဲ့လူတွေအတွက်သုံးလို့အဆင်ပြေတဲ့အကြောင်းလေးပြောရင်းနဲ့သုံးမှုပြီးသားလူတွေကိုလည်းပို့ပြီးတော့အသုံးတင်နိုင်တဲ့ tips တွေ trick လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ Telegram နဲ့ပတ်သက်ပြီးတော့လည်း tutorial video နှစ်ခုသုံးခုလောက်ပြုလုပ်ပေးသွားမှာဖြစ်ပါတယ်ပုံမှန် Telegram ကိုတာမန်အသုံးပြုတာနဲ့နောက်တစ်ခါ Telegram ကို channel တွေအနေနဲ့ဒီကိုယ့်ရဲ့ business တွေသင်ကြားရေးတွေမှာအသုံးပြုလို့ရတာတွေကိုပြောပြပေးသွားမှာဖြစ်ပါတယ်အဲဒီ Telegram ပြင်ကိုဒီ Viber ကိုဘယ်လိုအသုံးပြုရမလဲနောက်တစ်ခါ Viber group ပေါ့နော် Viber group အပြင်ကိုပို့ပြီးတော့သူအများကြီး unlimited အသုံးပြုလို့ရတယ် Viber community ကိုဘယ်လိုအသုံးပြုလို့ရမလဲဆိုတော့ video ကိုလည်း channel ထဲမှာရှိပါတယ်အဲ့ဒါလေးကိုလည်းတခြားဝင်ကြည့်ပေးပါအခုချိန်မှာဆိုတော့ဒါ Facebook ဆိုရင်ဒါသုံးရတဲ့ limited ဖြစ်တယ်ပြီးရင်ဒီ VPN ခံရတာတွေပါတော့လှုပ်ရှုပ်တယ်ပြီးရင်သိပြီးတော့ secret chat မဖြစ်ဘူးပေါ့နော်ဒီ Facebook Messenger လို့ပါလို့ဆိုလို့ရှိရင်အဲ့ဒါ secret chat ဖြစ်တဲ့ဒီ end to end encryption လို့ပြောတဲ့ဒီပို့ရတဲ့လူနဲ့လက်ခံတဲ့လူနဲ့ကြားထဲမှာဘယ်သူမှဝင်ကြည့်လို့မရဘူးစာပါလည်းဝင်ကြည့်လို့မရဘူးတခြားလည်းဘယ်သူမှဝင်ပြီးတော့ကြည့်လို့မရတဲ့ဒီ end to end encryption method တွေတဲ့ဟာကိုရွေးပြီးသုံးတာတော့ပို့ပြီးတော့ဒီလုံခြုံစိတ်ချမှုရှိပါတယ်အဲ့တော့ဒီ Viber ဆိုရင်လည်းဒါ end to end encryption ဖြစ်တယ်နောက်တစ်ခါဒီ WhatsApp တို့အခု Telegram ဆိုရင်လည်းဒါအများကြီးကို secret chat တွေနဲ့အများကြီးသုံးပြီးလို့ရတယ်အဲကြောင့်ဒီ Telegram လေးကိုလည်းသုံးကြည့်ဖို့လို့အတွက်ဒါညှဝေပေးခြင်းဖြစ်ပါတယ်ဒါ Telegram ပေါ့နော်ဒါလေးဒီ Telegram ရဲ့ link လေးကိုလည်းဒါဒီဗီဒီယိုရဲ့ညာဘက်တောင်းအောင်မှာရှိတယ် draw down မြားလေးကိုနှိပ်ပြီးတော့ဒီ description ရဲ့ link လေးတိုင်းဝင်ပြီးတော့ down လိုက်ရုံပါပဲဘာမှမခဲရင်ပါဘူးအဲ့တိုင်း down လိုက်လို့ရှိရင်ဒီပုံစံလေးတိုင်းတွေ့ရမှာဖြစ်ပါတယ်ပြီးရင်ထဲဝင်လိုက်မယ် Telegram လေးကိုဝင်လိုက်ပြီဆိုရင်ဒီမှာစပြီးတော့ဒါလေးကိုနှိပ်လိုက်မယ်သူက one fastest messaging application it is free and secure သူကဒါလည်း free သုံးလို့ရတယ်ပြီးတော့ဒီ messaging ပို့လို့ရတဲ့ application တစ်ခုဖြစ်တယ်နောက်တစ်ခုကဒီ social media တွေလိုပဲ chatting တွေနောက်တစ်ခါ channel တွေအနေနဲ့ဒီ Facebook page လို့မျိုးပေါ့နော် Facebook page လို့ YouTube channel လို့ပဲသူမှလည်း Telegram channel အနေနဲ့ကိုယ့်ရဲ့ information တွေကိုဒါ security ကောင်းကောင်းနဲ့မျှဝေလို့ရပါတယ်အဲ့တော့ဒီမှာ step messaging ဆိုတာလေးကိုဝင်လိုက်မယ်ဒါပါလွယ်ပါပဲတောင်းပြီးတော့ step message တွေကိုဝင်ပြီးတော့ဖုန်းနံပါတ်လေးကိုထည့်လိုက်ရုံပါပဲဒါတော့ရှေ့ကတော့ country code ပေါ့နော်ဒီနေရာကနေစပြီးထည့်ရမယ် country code ထည့်ပြီးသွားပြီဆိုရင်သူကနောက်ကနေပြီးတော့ဒီ396လို့ပါတော့396ခွန်တော့အဲ့လိုထည့်ကြရမလို့6ကနေစပြီးတော့ထည့်လို့ရတယ် +959 ပေါ့နော်ဥပမာဆိုရင်ဖုန်းနံပါတ်ကဟိုမှာ5396ဟိုမှာနော်50 something တခုဆိုရင်ဒီကနေပြီးတော့ +959 ဟိုမှာဆိုရင်518 blah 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 ဟုတ်ပြီနော်ကိုယ့်ဖုန်းနံပါတ်ကိုအဲ့လိုထည့်ရမယ်ပေါ့နော်ဒီမှာနောက်ဖုန်းနံပါတ်လေးကိုထည့်လိုက်မယ်ဒီမှာ +959 ဆိုပြီးတော့ကိုယ့်ရဲ့ဖုန်းနံပါတ်လေးကိုထည့်လိုက်မယ်ကိုယ့်ရဲ့ဖုန်းနံပါတ်ကိုထည့်ပြီးတော့ဖုန်းနံပါတ်ကတော့မဖြစ်မနေထည့်ဖို့လိုအပ်တယ်သူရဲ့ security သူရဲ့ဒီ channel Telegram ရဲ့ messaging application ရဲ့သဘောတရားဖုန်းနံပါတ်ကတော့မဖြစ်မနေဖွင့်မရမယ် Gmail နဲ့ဖွင့်လို့မရဘူးဒါပေမဲ့ကိုယ့်ရဲ့ဖုန်းနံပါတ်ကိုတခြားလူတွေမမြင်ရဘဲနဲ့ကိုယ့်ရဲ့ account ကိုပဲမြင်အောင်လို့လည်းလုပ်လို့ရပါတယ်လုပ်ထားလို့ရတယ်သူရဲ့ဒီ Telegram setting တွေမှာဆိုလို့ရှိရင်အဲ့တော့setting တွေနဲ့ပတ်သက်ပြီးတော့လည်းအရေးကြီးတဲ့ tip and trick တွေကိုလည်းနောက် tutorial တွေမှာဆက်ပြီးတော့ပြောသွားပြီးမှဖြစ်ပါတယ်အဲ့တော့ပြီးသွားလို့ရှိရင်ဒီမြားလေးကိုနှိပ်လိုက်ပါအဲ့တော့ဒါလေးကို allow လုပ်ပေးရပါမယ် Telegram to read the call log so that we can automatically enter your code for you အဲ့တော့သူ code ပြန်ပို့ပေးမှာမဟုတ်လို့ဒါလေးကို okay ပေးရပါမယ်Telegram to access your phone call လို့ဆို allow လုပ်ပေးရပါမယ်ပြီးရင်ဖုန်းနံပါတ်ကို message ပို့ပါလိမ့်မယ်
ပြီးရင်ဒီမှာကိုထည့်ခြင်းနဲ့နာမည်လေးထည့်ရပါမယ် first name last name ဒီမှာဆိုရင်ဒီမှာထည့်လိုက်မယ်ဒီမှာ Telegram channel လေးကိုဒီလိုပြောင်းလိုက်မယ်ဒီ channel လေးကိုလည်းပြီးရင် channel link လေးကိုလည်း YouTube channel ရဲ့အောက်က description မှာထည့်ထားပေးပါမယ် channel လေးကိုလည်း like and follow လုပ်ထားပေးဖို့လို့အတွက်ဖိတ်ခေါ်ပါတယ်ဒီ channel ကနေပြီးတော့ဆင်းလဲဒီ digital နဲ့ပတ်သက်တဲ့ဟာတွေ animation video editing နဲ့ပတ်သက်တဲ့ဟာတွေကိုပြန်လဲ share ပေးတော့မှာမဟုတ်လို့ဒီ channel လေးကိုလည်း follow လုပ်ထားပေးပါပြီးရင်ဒီအများစိမ့်လေးကိုနှိပ်လိုက်မယ်နောက်ခုနကသူက messaging သူကလည်းသူ phone call ဝင်လာတယ်ဝင်လာပြီးတော့သူကသူ့လို auto ပြန်ပြီးတော့ verify လုပ်သွားတာပေါ့နော်ဒါပါမှလုပ်စရာမလိုဘူးဒါဆိုရင် Telegram နဲ့ကိုရောက်သွားပြီ Welcome to Telegram start messaging by tapping the pencil button ဒါဆိုရင်ရောက်သွားပြီပေါ့နော်ဒါဆို Welcome to Telegram ဒါကိုယ့်ရဲ့ contact ထဲမှာရှိနေတယ်ဆိုရင်ဒါကိုယ့်ရဲ့ contact ထဲကလူနာမည်တွေတခါရဲပေါ်လာမယ်နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဒါကိုက contact ကကိုဖုန်းနံပါတ်ထဲမှာ contact ရှိတဲ့လူတွေကကို contact တွေရှိတဲ့လူတွေအကုန်လုံးကိုဖုန်းနံပါတ်ကိုပေါ့နော်ဥပမာခုနထည့်လိုက်တဲ့ Telegram နဲ့ကိုထည့်လိုက်တဲ့ဖုန်းနံပါတ်ကိုသူတို့ရဲ့ဖုန်းထဲမှာ contact နေနဲ့ထည့်ထားတယ်ဆိုလို့ရှိရင်အဲ contact နေထည့်ထားတဲ့လူတွေမှာသူ Telegram ဥပမာမောင်ဖြူမှာ Telegram သုံးနေပါပြီဆိုပြီးတော့သူကအချက်ပေးလိမ့်မယ်တချို့ Telegram သုံးနေတဲ့လူတွေသတိထားမိလိမ့်မယ်အဲ့ဒါလည်းအဲ့လိုမပေါ်အောင်လည်းပိတ်ထားလို့ရပါတယ်နော်ဥပမာဆိုရင်ဘယ်သူကတော့ Telegram ကို join နေပြီဒါ Telegram ရှိကြောင်းသူကပြောတာပေါ့ဒါမှ Telegram ချင်းချင်းပြောခြင်းပြောလို့ရအောင်လို့ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်း tick and trick တွေကိုနောက်ဗီဒီယိုတွေမှာဆက်ပြီးတော့ tutorial အနေနဲ့ပြောသွားမှာဖြစ်ပါတယ်ဒါဆိုရင်ဒါ Telegram account ရသွားပြီပေါ့နော် welcome to Telegram နော်ဒါကြိုက်တဲ့လူနဲ့ထောက်ပြီးတော့ပြောလို့ရပါပြီတဲ့ start messaging ပိုင်း tapping one of the contact ပြီးလို့ဒီထက် online ဖြစ်နေတဲ့လူတွေအကုန်လုံးကိုပြောလို့ရသွားအဲ့တော့ဒီညာလေး၃ကြောင်းကိုနှိပ်လိုက်မယ်အဲ့ဒီ tutorial ကတော့ဒါ introduction အနေနဲ့ပါပဲ okay ဒီမှာဆိုရင်ဘာတွေလုပ်လို့ရလဲဆိုရင် group ဖွဲ့လို့ရတယ်ဒါကတော့ contact တွေနော် call ခေါ်လို့ရတယ်အဲ့နော်သူကဟို chatting ရောနောက်တစ်ခါvoice message တွေနဲ့ရောခေါ်လို့ရပါတယ် multimedia message တုံးလို့ရတယ်ဒါ people နေရာပိုင်းအဲ့ဒါ save message setting နော် invite friend နော်ဒါ invite လုပ်လို့လည်းရတယ် Telegram feature တွေဒါ Telegram tip ဆိုပြီးတော့လည်းဒီထဲကိုဝင်ပြီးတော့သူ့ channel ကို follow လုပ်တာ join လုပ်ထားပြီးတော့သူ့ရဲ့ Telegram ငယ် tip တွေကို join လုပ်ထားပြီးတော့ Telegram ကနေပြီးတော့ feature တွေကိုလေ့လာလို့လည်းရပါတယ်ဒီမှာ join ဆိုတာလေးကိုနှိပ်ပေးထားလိုက်ရင်ဒါသူ့ရဲ့သူတို့ရဲ့ main Telegram channel ကနေကြော်ညာသမျှကိုဆို information တွေကိုဒါအင်္ဂလိပ်လိုတော့ဖတ်ရမယ်လေ့လာလို့ရပါတယ်အဲ့တော့ကို follow လုပ်ထားပြီးဆိုဒီမှာ channel လေးတွေလိုမျိုးပေါ်လိမ့်မယ်သူတင်တယ်မြတ်ဒီမှာပေါ်လာလိမ့်မယ်ဒါဝင်ဖတ်လို့လည်းရပါတယ်နော်ဒီဟိုဟာလိုပဲ Viber တို့ Facebook တို့လိုပဲဒီမှာနော်ပြီးရင် group ဖွဲ့မယ်ဆိုလို့ရှိရင်လည်းဒီမှာ new group ဆိုပြီးတော့ဒီဟာတွေကို add လုပ်ပြီးတော့ကိုယ့်ရဲ့လူတွေကို add လုပ်ပြီးတော့ဒါ new group ဖွဲ့လိုက်လို့ရတယ် group ကတော့ up to ဘယ်လောက်ထိရလဲဆိုလို့ရှိရင်နော် up to 2သိန်းmember 2သိန်းထိရပါတယ်အဲ့ဒါ group ပေါ့နော် Viber group လိုပဲ Viber မှာလည်း group ရဲ့ community ရဲ့ဆိုပြီးရှိတယ် community ကတော့ပို့ပြီးတော့ Facebook channel Facebook page နဲ့တွားတူတယ် community ကကျတော့ပို့ပြီးတော့ unlimited အများကြီး member တွေကြိုက်တဲ့လောက်ထိကို follow လုပ်ထားလို့ကြိုက်တဲ့လောက်စီကိုကိုယ့်ရဲ့ information တွေ message တွေကြော်ညာတွေကိုရောက်တယ်ပေါ့နော်အဲ့ဒီ group ဖွဲ့မယ်ဆိုဒီအောက်ထဲကိုဒီဟာတွေဒီ contact တွေကိုတွားပြီးတော့ add လုပ်ပြီးတော့ group ဖွဲ့လိုက်ပြီးတော့ invite လုပ်လိုက်အောင်ဘက်ကလက်ခံနေဆိုရင်ဒါ group ဖွဲ့လို့ရပါပြီ private group လို့ဒီ public group secret group အကုန်လုံးဒါ Facebook group တွေ Viber group တွေနဲ့တူတူပါပဲပြီးလို့ရှိရင်နောက်တစ်ခါ setting နဲ့contact ကဒါကိုယ့်ရဲ့ contact တွေကိုမြင်ရမယ်ဒီမှာ invite friend နော် find people nearby နော် people nearby ကိုကြည့်ချင်တယ်ဆိုလို့ရှိရင်နော်ဟိုကဒီ location access တွေကိုဖွင့်ထားပေးရမယ်ဒါဆိုရင်တော့ဒါကိုယ့်ရဲ့နားမှာရှိတဲ့ nearby people တွေကိုကိုယ်ကတွေ့နိုင်မယ်အဲ့ security ရတာကိုမဖွင့်ထားခြင်းဆိုရင် location မပြခြင်းဆိုရင်လည်းဒါလေးကိုဘာမလုပ်ပါနဲ့ပြီးရင်နောက်တစ်ခုကဘာရှိမလဲဆိုရင်ဒီမှာ save message ဒါကို save လုပ်ထားတဲ့ message တွေထဲမှာရှိတယ်ဆိုရင် तू ကတော့Telegram ကနောက်တစ်ခုကဘာကောင်းတာလဲဆိုရင် तू ကကျန်တဲ့ဟာတွေလိုမျိုးကိုယ့်ရဲ့နော်ကိုယ့်ရဲ့ဖုန်းတို့ကွန်ပျူတာတို့မှာ तू က storage space ကိုအရင်မများစေဘူးတော်တော်ကိုအနည်းဆုံး storage space အနည်းဆုံးနဲ့ तू က cloud storage နဲ့ပဲလုပ်ထားတယ်နော်သူ့ရဲ့ server cloud storage မှာပဲ storage လုပ်ခွင့်ပေးထားတယ်ပြီးလို့ရှိရင်လည်း तू က end to end encryption ဖြစ်တဲ့အတွက်ကြောင့်မလို့ဒီ storage တွေကိုလည်းသူတို့လည်းဝင်မကြည့်ဘူးတခြားဘယ်သူမှလည်းဝင်ကြည့်လို့မရဘူးเนาะကိုကဒီအကောင့်ကိုမသုံးတော့ဘူးဥပမာဆိုရင်ဒီအကောင့်ထဲကိုမဝင်တာ6လကြာပြီတစ်နှစ်ကြာရင်ဒီအကောင့်က
ဒီကိုသုံးထားတဲ့ message တွေအလိုလိုပြတ်ပါဆိုပြီးတော့ comment ပေးထားလို့ရှင်လဲသူကအလိုလိုနဲ့ပြတ်သွားတယ် default အနေနဲ့လဲသူအတိုင်းအတာတစ်ခုရောက်လို့ရှင်သူပြတ်သွားတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့နောက် trick နော် TM trick တွေမှာဆက်ပြီးတော့ပြောသွားပေးသွားပါမယ်ပြီးရင်ဖုန်းနံပါတ်တွေပါချိန်ညာတွေပါလေဒါဖုန်းချိန်သွားလို့ပါလို့ဆိုရင်လည်းတစ်ခုနဲ့တစ်ခု carry လုပ်ပြီးကူးသွားလို့လည်းရတယ်တခါလဲ log out လုပ်ပြီးတော့ရှင်လဲ log out လုပ်လိုက်ပြီဆိုတော့သူကပြန်ဝင်လို့ရှင်အရင်တော့ပြောထားဆိုထားတာတွေအကုန်လုံးသူက secret message တွေ secret chat တွေအကုန်လုံးပြတ်သွားမှာဖြစ်ပါတယ်အရင်တော့ဟာတွေအကုန်လုံးဘာလို့လဲဆိုတော့သူက security ကိုဦးစားပေးထားတဲ့ဟာအတွက်ကြောင့်မလို့ပါအဲကြောင့်ပို့ပြီးတော့သုံးလို့သင့်တော်တယ်ဆိုပြီးတော့ပြောရခြင်းဖြစ်ပါတယ်အဲတော့ဒါ safe message ပေါ့နော်အဲ့တော့သူကဒါ cloud storage အနေနဲ့ပဲရှိတယ်နော်ဖုန်းထဲမှာလုံးဝနေရာမယူဘူးနော် data အစားလဲတက်တာတယ်နော် space အစားလဲတက်တာတယ်ပေါ့နော် setting နဲ့ဝင်ကြည့်လိုက်မယ်အဲ setting ထဲမှာဆိုရင်ဒီမှာဆိုရင်နာမည်ရှိတယ်နော်ပြီးရင် profile photo တွေပါထည့်လို့ရတာအခုမှကျွန်တော်စလုပ်ပြတာမလို့ပြီးရင် profile photo တွေပါထည့်မယ်နော်ဒီမှာဖုန်းနံပါတ်ချိန်ရင်တွေကနေထည့်ပြီးချိန်လို့ရတယ်အဲ user name လည်းပေးလို့ရတယ် user name ဒီမှာ no ပေးတာ user name လေးပေးလို့ရတယ်ဒီလိုလေးပဲထည့်လိုက်မယ် user name အဲဒီမှာမရဘူးတဲ့နော်အဲ user name မှာဆိုလို့ရှိရင်သူက space မချဘူးနော် sorry ခဏပါရင်ပါလို့ရတယ် set type ဖြစ်ရမယ်ဒါခဏစောင့်လိုက်ရင်ဒါ user name လေးရသွားပြီအဲ user name ကကိုတခြားနေရာတွေမှာဒီ user name နဲ့ပဲပေါ်မှာဖြစ်ပါတယ်ဖုန်းနံပါတ်နဲ့မပေါ်ဘူးပေါ့နော်ဒီ user name နဲ့ပဲပေါ်မယ်အဲ့ဒါတော့ user name ကို loading လုပ်နေရပါ line ကြောင့်မလို့ loading ကြာနေတော့တရားလေးကိုကြော်လိုက်မယ်နောက်မှပြန်လုပ်လိုက်မယ် stop နော်ပြန်ထွက်လိုက်မယ်အဲ့ဒါ biography မှာဆိုရင်ဒီမှာဆိုရင်ကိုအကြောင်းနည်းငယ်ကိုဒီ channel ဒီ account ရဲ့အကြောင်းနည်းငယ်ကိုရေးထားလို့ရတယ်ဥပမာဆိုလို့ရှိရင်ဒီမှာဆိုရင်ဒီမှာဒီလိုပဲရေးလိုက်မယ်နောက်မှပြန်ပြီးတော့ရေးလိုက်မယ်ကဲပြီးရင် set လုပ်လိုက်မယ်ဒါတော့ line နဲ့ကြာနေလို့ပြန်ထွက်လိုက်မယ်နော် stop လုပ်လိုက်မယ်ပြီးမှပြန်ပြီးတော့လုပ်လိုက်မယ်ပြီးရင်တော့ဒီ channel လေးကို like and follow လေးနဲ့ share လေးလုပ်ထားပြီပါအဲဒီမှာဆိုရင် biography ပြီးသွားတာ notification and sounds မှာဆိုဒီမှာဆိုရင်အကုန်လုံးကိုပိတ်ထားလို့ရတယ်ဒီမှာ private chat မှာဆို notification ကိုကဒီကိုတခြားလုပ်တွေလုပ်နေတဲ့အချိန်မှာ notification တွေဝင်နေတာတွေမတွေ့ချင်ဘူးဆိုရင်ဒီမှာ notification ကို off လုပ်ထားလို့ရတယ်နော် time off ဆိုပြီးပိတ်ထားလိုက်ရင်ဒါဆိုရင် notification မလာတော့ကိုကြည့်နေတဲ့အချိန်မှာဖွင့်ကြည့်လို့ရတယ်ပေါ့နော်ပြီးရင်နောက်တစ်ခုက group တွေမှာလည်း notification ကိုပိတ်ချင်နေဆိုရင်လည်းပိတ်ထားလို့ရတယ်ပိတ်တာမှဒါတနားရီပိတ်မှာလား2ရက်ထိပိတ်မှာလားပြီးရင်တောက်လျှောက်ပိတ်မှာလားtime off ဆို time off ပြီးရင် notification မှာနောက်တစ်ခါမပါလုံးမှာလဲဒီ default ကတော့ vibrate ပါနောက်တစ်ခါ ringtone ကလည်း default ringtone ရှိတယ်ဒါတွေကိုလည်းပြောင်းလို့ရတယ်ဒီမှာဆိုရင် notification ကိုဒီ default အနေနဲ့ပဲထားလိုက်မယ်ပြီးရင် ringtone ကိုတော့မမြည်အောင်လို့ထားလိုက်မယ် ringtone ပြောင်းနေလည်းရတယ် ringtone ကိုတော့တိုင်းလေးပဲ default တိုင်းလေးပဲထားလိုက်မယ်ပြီးရင်ဒါရတော့ mute chat တွေကို mute လုပ်ထားတာလို့เนาะunread message တွေကို count လုပ်တာတော့เนาะဘယ်နှခုမဖတ်ရသေးဘူးပါတော့ဒါလေးပေးထားလို့ရှင်ဒါကိုမဖတ်ရသေးတာဘယ်နှခုရှိလဲဆိုတာကိုသိပြီးတော့ပြန်ဖတ်လို့ရတယ်ပေါ့เนาะဒါ notification နဲ့ပတ်သက်တဲ့ဟာဒီလောက်တင်ရ notification တွေကတော့အရင်အလောက်မဖြစ်ဘူး background connection ကတော့ဒါကိုရဲ့ဒါတခြား phone function တွေလုပ်နေတဲ့အချိန်မှာ background မှာသူလုပ်နေမှာပေါ့เนาะဒီတိုင်းလေးပဲသူပေးထားတယ်မှာထားလိုက်ရပြီအဲ့ဒါ privacy and security မှာဆိုလို့ရှိရင်ဒီထဲမှာဝင်ကြည့်လို့ရတယ်အဲ့တော့ဒါကတော့ဒီထဲမှာသူ two step verification တွေပါလေခံလို့ရတယ်ပေါ့နော်အဲ့ဒီမှာခုလောဆယ် loading ဖြစ်နေတော့ connection သိပ်ပြီးတော့မကောင်းလို့နောက် video ကြမှာ take and trim မှာဒါ security ဘယ်လိုဖြစ်အောင်လုပ်ရမလဲဆိုတာ ਨੇ ဒီ Telegram ကို
Telegram group လောက်တာရဲ့ Telegram channel လောက်တာလေးကိုပြောတော့ပါမယ် chat setting နဲ့အဲ့ကြမှာပဲပြောတော့အောင်ဒါ message size text message size ကိုကိုယ့်ရဲ့ message size ဒီမှာပြောင်းလို့ရတယ်ပြီးရင် background ကိုပြောင်းလို့ရတယ်နော် background ကိုကိုယ့်ရဲ့ gallery ကနေယူပြီးတော့ပြောင်းညင်လဲရတယ်ပြီးရင် color ကို background color လေးကိုပြောင်းညင်ပြောင်းထားလို့ရတယ်ဒါလေးပြောင်းလိုက်မယ်နော် set background ဆိုရင်ရပြီအဲဆို background color လေးပြောင်းသွားလိမ့်မယ်ပြီးရင်ဒီမှာလဲ color theme လေးတွေလည်းပြောင်းလို့ရတယ်နော်ဒီနောက်မှာရှိတဲ့ color theme လေးတွေပြောင်းလို့ရတယ်ဒါတိုင်းလေးထားလိုက်မယ်ဖတ်လို့အဆင်ပြေမဲ့ဟာမျိုးလေးထားလိုက်ရင်ပိုကောင်းတယ်ပြီးရင် message corner နော် message ရဲ့ down လေးတွေဒီမှာ10ပေးထားတယ်နော်ဒီမှာ10သူ default တိုင်းလေးပဲထားလိုက်ပါဒီ message down ကြိုးလေးတွေပေါ့နော်ပြီးရင် checklist view ကတော့ဒါ2 line ထားမှာလား3 line ထားမှာလားပေါ့နော်3 line ထားမှာဆိုလဲစာကြောင်း3ကြောင်းဒီမှာ2 line ဆိုလဲ2 line ပေါ့နော်ဒါလည်းသူ default တိုင်းပဲထားလိုက်ပါဒါ night mode ပေးခြင်းနဲ့ဆိုတာဆိုရင် dark mode ဖြစ်သွားမယ် night mode ပေးလို့ရတယ်အခုကတော့လက်တလော internet ရုပ်တရက် line မကောင်းတဲ့အတွက်ကြောင့်မို့လို့ဒီလောက်နေပဲရက်လိုက်ပါမယ်နောက်ဗီဒီယိုကြရင်တော့ဒီ Telegram ကိုဒါ Telegram introduction လေးပေါ့နော်ဒီဗီဒီယို Telegram ကိုပို့ပြီးတော့သုံးပြလို့ရတဲ့ group Telegram group ဖွဲ့တာတွေ Telegram channel ထောင်တာတွေနောက် Telegram ရဲ့အရေးကြီးတဲ့ဒီ setting လေးတွေပြောင်းထားတဲ့ဟာလေးတွေကိုထပ်ပြီးတော့ပြောသွားပေးပါမယ်ဒီခုလောဆိုတော့သူ default တိုင်းပဲ install လုပ်ပြီးတော့ down ထားပေးပါခုနပြောတဲ့ဟာလေးတွေကိုလိုက်ပြီးတော့ချိန်ကြည့်လို့ရပါတယ်ချိုးဟာလေးလိုက်ဖတ်ကြည့်ပါအဲဆိုရင်တော့ဒါ Telegram ကတော့ပို့ပြီးတော့နောက်ပိုင်းမှာသုံးလဲများလာပါပြီဒီမှာနိုင်ငံမှာလည်း Telegram ကိုပို့ပြီးတော့သုံးလာကြပါတယ်ပို့ပြီးတော့လည်း secret ဖြစ်တဲ့ end-to-end encryption လည်းဖြစ်တဲ့ကြောင့်မို့ Telegram ကိုလူတိုင်းထပ်ပြီးတော့အသုံးပြုလို့အတွက်ဒီမှာ VPN တွေလည်းခံကြရမလို့ပို့ပြီးတော့ secret လည်းဖြစ်တဲ့ပို့ပြီးတော့လည်းဒီလုံခြုံမှုပိုရှိရတဲ့ကြောင့်မို့လို့ဒီ end-to-end encryption ရှိတဲ့ Telegram လေးကိုသုံးဖို့လို့အတွက်ကိုလေ့လာဖို့ပြီးတော့သုံးဖို့လို့အတွက်ကိုမသိသေးတဲ့လူတွေညှောက်ပေးပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်တော့ like လုပ်ပေးပါပြီးရင် channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe ပြုလုပ်ထားပေးဖို့နဲ့channel တွေကိုလည်းညှောက်ပေးဖို့လို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးပေးရတဲ့အတွက်ကျေးဇူးတင်ပါတယ်